အလုံးမင်္ဂလာပါညမြအကျုပ်ကြီးရှင်မှာညနေသင်ချောင်းမြေသင်ချိုင်းလန်စင်ကတော့ GCM2 အခန်းတည်းရဲ့ Lesson 14ပဲဖြစ်ပါတယ်ဆရာပုတ်စာနံပါတ်7ရဲ့လက်ကျန်ပုတ်စာများကိုဆက်လက်လေ့လာလိုက်ရအောင်ပါနံပါတ်9မှာဆိုရင်လေးမျက်နာ2ဤမျက်နှာပြင်တစ်ခုစီတိုင်းဤပုံတံတန်းမှာတတိကံပုံတံတန်းပဲဖြစ်ပါတယ်နံပါတ်10ပေးထားသောပုံတံတန်းမှာလုံးရှည်ပုံတံတန်းပဲဖြစ်ပါတယ်နံပါတ်17လုံးရှည်တစ်ခုဤအခြေမျက်နှာပြင်ပုံတံတန်းမှာစက်ဝိုင်းပုံတံတန်းပဲဖြစ်ပါတယ်နံပါတ်12ပေးထားသောပုံတံတန်းမှာအနာအလုံးညီတိအတွက်ကုဘတုံးပဲဖြစ်ပါတယ်နံပါတ်13ကုဘတုံးဤမျက်နှာပြင်တစ်ဖက်သည်စတူယံပုံတံတန်းပဲဖြစ်ပါတယ်နံပါတ်14ပေးထားသောပုံမှာကရော့ကျုံပုံပဲဖြစ်ပါတယ်နံပါတ်15အနာဆောင်များအားလုံးဖြောင့်တန်းနေသောပုံသည်ကုဘတုံးပဲဖြစ်ပါတယ်ကုဘတုံးဤအနာဆောင်အားလုံးသည်ဖြောင့်တန်းခြင်းပဲဖြစ်ပါတယ်နံပါတ်16အနာနှစ်ခုစုံနေသောနေရာကိုထိတ်ဆွန့်မှတ်လို့ခေါ်ပါတယ်ယနေ့သင်ကြားပေးခဲ့တဲ့သင်ကြားလက်ဆင်ကိုနားလည်လိမ့်မယ်လို့ထင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်လန်းချမ်းမြေကြပါစေဗျာ